Hello guys, my name is Wayne Fukuda again from codeopinion.com. This is our navigation tablet to take away. Our tablet to take away is our major to share with you. Navigation tab to take away is our class to choose to share with you. We are going to make sure Google, Fosla, iOS, CACD, Chap. So you share your share like that. So Google, Nizam, iOS, CACD, Chap, Kihar, so to share with you. widget in a better sliding layout.java ne sliding tab java ro nokku ko jaw yu ba me aw da sliding layout.java de kan jaw sliding tab.java aw da jaw define a finite web ro alo lo wa me kana yin me ko an sa lo aw da jaw wa find a finite ye sliding layout.tab sliding tab layout ne sliding oh sorry sliding tab strip ne aw da jaw define a finite ro taw yu me sliding tab strip ka jaw sliding door ရဲ့ theme ပါမယ် sorry navigation door tab ရဲ့ theme ပါမယ် swipe tab to scroll tab to make sure material design style နဲ့တွေ့လောက်မှာအဲ့တော့ကျွန်တော် number 1 လောက်အောင် လောက် ID ကိုတွားကျွန်တော်ရဲ့ project ကိုတွားပြီးတော့ head ထဲ မှာပဲကျွန်တော် not a pro package တစ်ခုတိစောက် right click တော့ new ဆိုပြီးတော့ package တစ်ခုတိစောက် hey package name ကို my tbs tab လို့ပြီးလိုက်မယ် good my tab လို့ပြီးနေကျွန်တော်က refer tab ပြန်လုပ်မယ် rename or tab လို့ပဲပြီး yeah my tab လို့ပြီးလဲပြန်ထားမရှိဘူးเนาะ my tab လို့ပြီးလဲ okay အဲ့တော့ my tab လို့ပြီးပြီးမှာ two ထဲမှာကျွန်တော်က file နှစ်ခုတည်ဆောက်မယ် တစ်ခုက java class ပထမတစ်ခုရဲ့ name ကကျွန်တော်ရဲ့ head name ပဲ sliding tab layout.java control c copy ကိုပြီးတော့ control v နဲ့ good okay တစ်ချက် နှိပ်လိုက်ရင် တို့လို့ default class ကိုဖတ်တည်ပြီးလိုက်မယ် အမှကျွန်တော် design တွားယူမယ် ဒီမှာ select ချက်မှတ်ထားပြီးအောက်ကိုဆင်းအောက်ဆုံးအထိအမှ sliding drop အဲ့တော့ဒီမှာကုထည့်ထားလိုက် control v okay အမှအများကြီးရှိနေပြန်နာမရှိဘူး နောက်ထပ် my tab မှာ right click တော့ new java class တစ်ခုတည်ဆောက်မယ် ဒီ java class ကကြတော့ကျွန်တော်တို့ရဲ့ strip tab အတွက် tab strip တော့ ပြောတာ first strip တစ်ချက်နှိပ်ပြီးမှလာပြီး paste လုပ် okay လို့တစ်ချက်နှိပ် not a qualifier name လို့ပြောနေတဲ့အတွက်ကြောင့်ဒီမှာ dot java ကိုတစ်ချက်ဖြတ်ပြီးတော့ enter ခေါ်လိုက် good အဲ့တော့ start ဒီမှာ tab strip နဲ့ sliding tab layout နဲ့ sliding strip layout နဲ့ဒီမှာ tab layout ရယ် strip layout okay sliding အဲ့တော့ ဒီမှာ channel ဒီမှာ လာပြီးတော့ sliding tab strip မှာ select ချက်မှတ်ထားမယ် အောက်ဆုံးသွားမယ် ဒီမှာ select ချက်မှတ်မယ် copy လုပ်မယ် ပြီးတော့အားလုံးကိုဒီထဲကိုကူးထည့်မယ် okay အမှားတွေအများကြီးပါနေမယ် ပြန်နာမရှိကြအောင် အားလုံးရှင်းမယ် အဲ့တော့ပုံစံကိုကျွန်တော်တစ်ချက်သွားမယ် တွားပြီးတော့ ဘာမှမဟုတ်ဘူး carrier package name ကိုတစ်ချက်လောက်ဖြတ်ပြီးလိုက် ဖြတ်ပြီးလိုက် အားလုံး okay ဝါးကြီး အမှ အားလုံးပြောက်သွားပြီး save ထားမယ် ပြီးတော့ sliding tab layout တစ်ချက်သွားမယ် sliding tab layout မှာကျွန်တော်က အပေါ်ဆုံးက harry က sample app or sarpie package name ကိုဖြတ်လိုက်မယ် package name ကိုဖြတ်ရင် အားလုံး okay သွားမှာ ဒါပေမဲ့ ဒီတစ်ခုကပြန်လာရှာနေ အဲ့ဒါကတော့ version မညီများမှုကြောင့် သူက နောက်ဆုံး version ပဲရနိုင်တဲ့အတွက်ကြောင့် ice cream sundae က စပြီး sorry ice cream sundae က စပြီး ရနိုင်တဲ့အတွက်ကြောင့် သူ ice cream sundae လို့ tab လုပ်ပေးတာလိုက် okay go at a sliding tab ရဲ့ sliding strip ရဲ့ နှစ်ခုရသွားပြီအဲ့တော့ကျွန်တော်မိတ်ဆွေတို့ပြခဲ့တဲ့အတိုင်းဒီတိုင်းတစ်ဆင့်စီသွားပြီးတော့တွားလိုက်အခုကျွန်တော်ဒီကောင်ကိုပိတ်မယ် close tab okay ကျွန်တော်တို့ရဲ့ journey motion ကိုချက်ဖွင့်ထားမယ်ဖွင့်ထားပြီးအလုပ်ဆက်လုပ်မယ် number 1 ကျွန်တော်လောက်အောင်မှာကျွန်တော်ရဲ့ x ဒီမှာလာပြီတစ်ချက် run တာခဏလေးစောင့် journey motion run နေတော့နေ ကျွန်တော်က tab အပေါ်မှာ navigation track swipe tab to scroll tab to ဘောနော်အဲ့ဒါထည့်တဲ့နီးလေးမိတ်ဆွေတို့ကျွန်တော် fragment တင်ခဲ့တာမှာတင်ခဲ့ပေးပြီးသွားပြီ ခဏခဏရုပ်ထွက်တဲ့ကျွန်တော်လက်တွေ့ပြပေးမယ် okay journey motion run နေပြီဆိုကျွန်တော် okay ပြီအောက်ကိုပိတ်ထားလိုက်ဒီကောင်ကလုံးဝပိတ်လိုက် number 2 ကျွန်တော်လိုအောင်မဲ့အလုပ်ကကျွန်တော်က head layer ကိုသွားမယ် main layer ကိုကျွန်တော်တစ်ချက်သွားလိုက်မယ် main.xml main.xml ကျွန်တော်ရဲ့ root view က draw layer ဖြစ်တော့မိတ်ဆွေတို့တွေ့ရမယ် draw layer ထဲမှာကျွန်တော်ဟိုမှာ fragment ရှိတယ် fragment ကျွန်တော်ရဲ့ navigation draw ပြီးရင်ကျွန်တော်ကအဲ့ထဲမှာမှ related layer တစ်ခုရှိတယ် related layer ထဲမှာကျွန်တော်တို့မှာ text view တစ်ခုရှိတယ် app ဖြစ်တယ် text view တစ်ခုရှိတယ် number 1 ကျွန်တော်လုပ်မဲ့အလုပ်က related layer ကို linear layer လို့ပြောင်းလိုက်မယ်အဲ့တော့
align and linear layout လို့ပြောင်းတာ align ကတအားကြီးသွားတယ် linear layout လို့ပြောင်းမယ်ပြောင်းပြီးတော့ကျွန်တော်ဒီထဲက text view ဖြတ်မယ် okay layout လည်းပြောင်းပြီးသွားပြီ text view လည်းပြောင်းပြီးသွားပြီဒီမှာကျွန်တော်တို့ရဲ့page tab ရဲ့ view page ရဲ့နှစ်ခုထည့်ရအောင် tab လေးတွေရဲ့ view page ရဲ့အဲ့တော့ number 1ကကျွန်တော်က tab ကိုတွားထည့်မယ် tab ကဘယ်ရရမလဲဆိုတော့မေးဆွေးလို့ကျွန်တော်အစောကကျွန်တော်တို့ယူထားတဲ့ class ရှိရလीเนาะအဲ့ဒီ class တွေကနေကျွန်တော်တို့ tab ကိုတည်ဆောက်မယ်အဲ့တော့ဒီ tab ကိုတစ်ချက်လောက်ကြည့်မယ်ဆိုရင်ဒီမှာလာပြီးတော့ sliding tab layout ရယ် sliding strip layout ရယ်အဲ့တော့tab.sliding tab layout တစ်ချက်သွားမယ်ကျွန်တော်အဲ့ tab layout တစ်ချက်သွားရင်ကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီက package name ကိုပဲ my tab ကိုပဲတစ်ချက်ယူမှာအဲ့တော့ control c ဆိုတစ်ချက်ယူဒီမှာလာပြီးတော့ tab ကိုတည်ဆောက်မယ်tag ကိုတိဆောက်မယ်ဆိုတော့ကျွန်တော်ဟာမှာ control v နဲ့လာလို့ dot ဆိုပြီးတော့ sliding sliding tab layer ဆိုပြီးတော့ချက်ပေးထားမယ်ကျွန်တော်မပြအောင်ဖြစ်နေတယ် my tab dot sli come on ပါဘယ်လိုလဲ my tab tbs ပါတယ် dot sliding sliding tab layer ဆိုပြီးပြနေလိမ့်မယ်အဲ့တော့အဲ့ဒီ sliding tab layer ကိုယူထားသူ့ကိုကျွန်တော်ကweight ကိုတော့ match parent ထားလိုက်မယ် weight ကို match parent height ကိုကျွန်တော်work content ပဲထားမယ်ဟိုက်ကိုဝါကွန်တက်မှာထားရခဲ့မယ်ကဲကိုလို share f နဲ့ format ချထားဒါကကျွန်တော်ရဲ့ tag အတွက်အခုကျွန်တော် view page အတွက်တားလုပ်မယ် view page ရောမိတ်ဆွေတီဗီတာ android.support.suppy.v4 ဒီတစ်ခေါက်က v4 ယူမှာ v4.view.viewpage okay view page တစ်ချက်ယူထားပြီးရင်သူ့ကြောင့်ကျွန်တော်က width ကို height ကို sorry width ကို match ပေးရမယ်ထားထားမယ် height ကိုတော့ကျွန်တော်က style တစ်မျိုးပေးမယ်height ကိုကျွန်တော်ဘာလုပ်မှာလဲဆိုတော့0dp ထားလိုက်မယ် 0dp ဘာကြောင့်ထားလဲဆိုတော့ကျွန်တော် android ရဲ့ layout weight ကိုမိတ်ဆွေတို့သင်ပြီးွားပြီ1ယူခြင်းလို့အဲ့တော့ကျွန်တော်ဘာလုပ်လိုက်တာလဲဒီကောင်ကိုကျွန်တော် screen တစ်ခုရှိမယ်အဲ့ screen အပေါ်ဆုံးကောင်ကဟာဒီရဲ့ကျွန်တော် android screen ရဲ့အပေါ်ဆုံးကောင်ကဒီကောင်ဖြစ်နေမယ်ကျွန်တော် android screen ရဲ့ဟာဒီအပေါ်ဆုံးကျွန်တော်တစ်ချက်ပြပေးမယ် asymptote download material design okay ကျွန်တော်ရဲ့ screen ရဲ့ header အပေါ်ဆုံးဘားကဒီအဲ tab ဘားဖြစ်နေမယ် include tab ဆိုပြီးတော့ app ဘားဖြစ်နေပြီပေါ့ဒါအဲ့ဒီ app ဘားရဲ့အောက်မှာဟဲ့လို material design ရဲ့ tab လေးတွေပါလိုက်မယ်အဲကျွန်တော်လုတ်ပြီးွားတဲ့ပုံစံအောင်ပြတာအဲတော့ခဏကြာရင်ကျွန်တော်ပြန် run ရအောင်မလုတ်ရသေးတဲ့ပုံစံအောင် okay အဲ့ tab လေးတွေပါလိုက်မယ်အဲ့ tab လေးတွေရဲ့အောက်မှာမှာကျွန်တော်ဘာပါမလဲဆိုတော့ကျွန်တော်ရဲ့ tab ဒီ tab ထည့်မယ်နေရာ tab 1 tab 2 tab 3လို့ထည့်မယ်နေရာအဲကောင်ပါလိုက်မယ်အဲကောင်ရဲ့အောက်မှာမှာကျွန်တော်က view page ပါတယ် view page ကမိတ်ဆွေတို့ဘာကိုပြောလဲဆိုတော့ဟဲ့ဒီ area တစ်ခုလုံး the fragment x2 လို့3လို့စသဖြင့်အဲ့ဒီစာမျက်နှာကြီးတစ်ခုလုံးကိုဒီအဖြူအောင်စာမျက်နှာပေါ့ဗျာဒီ area ဆွဲမယ်ဒီစာမျက်နှာအားလုံးကိုကျွန်တော် view page ပါเนาะအဲ့လို area ရအောင်လို့လုပ်လိုက်တာ okay ကဲအဲ့ဆိုရင်ရသွားပြီရသွားရင်တော့ control shift f နဲ့ format ချမယ် linear layout ကပြန်လာရှာနေတယ် multiple chain မှာပြန်လာရှာတာဘာကြောင့်လဲဆိုတော့ကျွန်တော်ကအားလုံး match ပြန်ထားတဲ့အချိန်မှာ linear layout က horizontal နဲ့ဖြစ်နေလို့အဲ့တော့တို့ကျွန်တော်က y and orientation ကို vertical လို့ချက်ပြောင်းပေးထား control shift f control s ပေးထားအဲ့တော့ layout နဲ့ပတ်သက်တာကိုကျွန်တော်လုပ်ပြီးွားပြီလုပ်ပြီးွားပြီဆိုကျွန်တော်ကနံပါတ်1ဘာလုပ်ရမလဲဆိုတော့ main.java ကိုတစ်ချက်သွားမယ်ပြီးရင်အဲ့ layout တွေကိုတစ်ချက်ချိန်ညားပေးမယ်ချိန်ညားပေးမယ်ဆိုတော့ကျွန်တော်က view page ရှိရယ် view page ကိုကြတော့ private www png ရ page android support v4 ရ ubuntu တတိထားပါ png ရ page အလိုပဲနာမည်ပေးထားမယ်အဲ့လိုပဲ private ကျွန်တော်တို့ကဟိုဘက်က slidingtab sliding tab layout ထဲကတို့ကျွန်တော် tab tab ဆိုယူထားလိုက်မယ်ကဲအဘလို့တာလဲ view page နဲ့ tab ကိုယူတာ view page နဲ့ tab ကိုကျွန်တော်ချိန်ညာပြီးတာဟာမှာ view tab ဒီမှာ view page ကဲအဲ့တော့ကျွန်တော်မလုပ်ဖို့လို့လဲသူတို့ ref function လုပ်ဖို့လို့လဲ draw layout ရဲ့ဒီမှာတစ်ချက်လာ draw fragment ကိုယူ set up လုပ်တဲ့နေရာရဲ့အောက်လာအဲ့မှာ png ရ page x equal to သူက view page တခုဖြစ်ကြောင်းပြောမယ် android support v4 ကယူဖို့မမေ့ပါနဲ့ file view by id r.id .png ရ page ကျွန်တော်နာမည်ဘယ်လိုပေးခဲ့လဲဆိုတော့တစ်ချက်ပြန်ကြည့်မယ်။ဘာမှမပေးခဲ့ဘူးဖြစ်နေ ID အဲ့တော့ tab layer ကိုကျွန်တော်က ID တစ်ချက်ပေးထားမယ်။ apply sign ID tb tab out လို့တစ်ချက်နာမည်ပေးထားမယ်။အဲ့ဒီလိုပဲကျွန်တော်က out ကဒီကောင်အောင်လဲ ID တစ်ချက်ပေးထားမယ်။ ID apply sign ID သူ့ဟာကျွန်တော်တို့က png ရ ps page များလို့ပေးထားမယ်။ okay အဲ့တော့ဒီမှာလာပြီးတော့ page များကို pages page လို့ပေးထားမယ်။အဲ့လိုပဲ tab ကိုကြတော့tab tag ကို x equal to သူကျွန်တော်ပြထားတဲ့ class assign တရား sliding tab layout ခဲကမှာ find view by id r.id. ကျွန်တော်ရဲ့ tab out လား tab tag out tab out လို့ပြထားလိုက်ကဲအဲ့တော့ဒီမှာ semicolon colon တစ်ခုဝင်နေတယ်ဒီမှာလည်း colon တစ်ခုဝင်နေတယ်ဖြတ်ထားပြီးလိုက်အားလုံး okay ပါကြီးကျွန်တော် save all တစ်ချက်နှိပ်လိုက်မယ် save all တစ်ချက်နှိပ်လိုက်ရင်အခုဖားရရလဲဆိုတော့ကျွန်တော်
tab နဲ့ page တော့ကို ဟို ထည့်ပြီးွားရေ အဲ့တော့အဲ့ tab page မှာ view page မှာ ပုံမှန် စာမျက်နှာတွေကို ကျွန်တော်တို့ တွားထည့်မယ် heading စာမျက်နှာတွေပေါ့ အဲ့ စာမျက်နှာတွေ တွားထည့်ဖို့အတွက် number 1 ကျွန်တော်တို့က frequent page adapter ကို extend လုပ်မယ် class တစ်ခု တည်ဆောက်မယ် အဲ့တော့ class my page ya page ad pdf adapter တို့ ကျွန်တော်တို့ extend လုပ်ရမယ် ဒါတော့ miss ဝင် မသိတဲ့ ကျွန်တော်က fragment တင်ခန်းစာမှာ တွားပြီးပြန်လေ့လာနိုင်တယ် အဲ့တော့ fragment fragment page page adapter fragment page adapter နဲ့ fragment state page adapter နှစ်ခုရှိတယ် ကျွန်တော်က fragment page adapter ကိုယူတယ် state page adapter က နှစ်ခုကွာဟာချက်ကိုတော့ကျွန်တော်တင်ပြီးွားပြီ အဲ့တော့ my page adapter ဆိုပြီးတော့ constructor တစ်ခုတည်ဆောက်မယ် သူ့မှာကျွန်တော်ကအဲ့လိုလာပြီးတော့ ကျွန်တော်မတည်ဆောက်ဘဲနဲ့ သူ့ဘက်ကိုတည်ဆောက်ရင် သူက super order ရဲ့ ခေါ်ပေးလိမ့်မယ် အဲ့တော့ control enter ခေါ် ပြီးတော့ super ရဲ့ super ကို fragment manager တစ်ခုပေးလိမ့်မယ် ဒါကြောင့် number 1 class number 2 class ကကြတော့ကျွန်တော်တို့ရဲ့ layout file ကို host လုပ်ဖို့အတွက် class တစ်ခုလိုရတယ် fragment file အဲ့တော့ ဒီမှာကျွန်တော်နည်းနည်းထူးထူးဆက်ဆက်လုပ်မယ် public stdinc static my sorry public stdinc static my fragment fragment imp extend fragment fragment ဆိုပြီးတော့ android support view ရဲ့ fragment ကို extend လုပ်ထားတယ် class ကို တိဆောက် public static class ပေါ့ sorry အဲ့တော့ဒီမှာလာပြီးကျွန်တော် number တမိုး နှစ်ခုယူမယ် ပထမတစ်ခုကတော့ on create view on create view ကကျွန်တော်ဘာလုပ်မှာလဲ နားနဲ့ override ကိုကျွန်တော်ပြန်ဖြတ်ထား on create view ကဘာလုပ်မှာလဲ ကျွန်တော် layout ကို inflate လုပ်ပေးမှာ အဲ့တော့ layout တစ်ခု တိဆောက်ရမယ် right click ထောက် new and draw resource file layout ကိုကျွန်တော်က fig သူ့ကိုကျွန်တော်က tab tab frag လို့ပဲပြီးလိုက်မှာ PG ya PA G ya page underscore FIG frag လို့ ပြီးလိုက်မယ် and enter check out လိုက်မယ် ခဏစား initialize rendering library လို့ ပြောနေတယ် ကျွန်တော် number 1 ဘာလုပ်မလဲ ဆိုတော့ သူ ကျွန်တော်က ဘာ layer လဲ check တွားကြည့်မယ် linear ဖြစ်နေ ကျွန်တော် လွယ်လွယ် ကူကူ ဖြစ်တော့အောင် related layer ပေါင်းထားမယ် အဲ့လိုပဲ ဒီမှာ ကျွန်တော် plain text တစ်ခုကို center မှာ လာထည့်ထားလိုက်မယ် ဒီ text view id ကျွန်တော်တခါတည်းပေးမယ် ဟာမှာလာပြီးတော့ id ကို text view 2 တဲ့ dv view လို့ပဲကျွန်တော်နာမည်ပေးထားမယ် control shift f control s နဲ့စီမယ် dv view ပေါ့နော် id ကအဲ့တော့ဒီမှာမလာလောက်မလဲဆိုတော့အဲ့ဒီ layout file ဖြစ်တဲ့ကျွန်တော်တို့ပဲ layout လဲဆုံးသွားပဲတိဆောက်တဲ့ page out layout ကိုမှာလာပြီး inflate လုပ်ပေးမယ် inflate လုပ်မယ်ဆိုတော့ဘာလို့လုပ်မလဲ လွယ်လွယ်လေးပါပဲကျွန်တော်က return ပေးလိုက်မယ် တခါတည်း inf sorry inflator.inf validity inflate ဆိုပြီးတော့ r. layout.bg page out ရဲ့ ပြီးတော့ကျွန်တော် container ကို cntn container တွေက container တွေက ကျွန်တော်က layout background ကိုယူမယ် ပြီးရင် force ထားလိုက်မယ် container ကတော့မယူဘူးလို့ container ကဘာကိုပြောရလဲ ကျွန်တော်ရဲ့ review ကိုပြောတာ good အဲ့တော့ကောင်းပါပြီ ဒီကောင်တော့နောက်ထပ် method တစ်ခုကျွန်တော် တည်ဆောက်မယ် ဒီ method ကကျွန်တော်က public static တည်ထားရမယ် my fragment on return ပြန်ပေးမယ် get fragment instant ယူမယ် instdinc instant ယူမယ် class to instant ယူရတယ် in position တခု down ထားမယ် position position good အဲ့မှာ my fragment ရဲ့ fragment frag frag x equal to new my fragment ဆိုပြီးတော့ instant shape ပြန်လုပ်မယ် ပြီးရင် id return ဆိုပြီးတော့ frag ကိုပြန်ပေးလိုက်မယ် အဲ့တော့ဒီကဘာလုပ်တာလဲ my fragment frag နောက်ကျရင် on create view က down ထားတဲ့ fragment on to ပြန်ပေးလိုက်မယ် ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ a fragment မှာ argument တချို့ထည့်မယ်။ဟုတ်ပြီ နော် ဒီ fragment ကိုတုံတုံတရားက down လာခဲ့ပြီဆိုကျွန်တော် a fragment ကိုပြန်ပေးမယ်။ ပြန်ပြီးပြီးတော့ fragment ကတခါတည်း argument ထည့်လိုက်မယ်။ အဲ့တော့ကျွန်တော်တို့ ဘာလုပ်မလဲ argument ထည့်မယ်ဆိုရင် fragment ရဲ့ fragment တွေတစ်ခုနဲ့တစ်ခုကြား bun dle bundle မှာ bun dle bundle နဲ့ data transfer လုပ်လို့ရတယ်။ bundle data x equal to new bundle ပေါ့ bundle တစ်ခုတည်ဆောက်မယ်။ အဲ့ဒီ bundle ထဲမှာ ကျွန်တော်တို့က bun dle bundle dot ဆိုပြီးတော့ sorry data ဖြစ်အောင် bundle object ကဒေတာလေနော်ဒေတာ dot port ink ဆိုပြီးတော့ key တစ်ခုထည့်မယ် position key သူရဲ့ value ကိုတော့ကျွန်တော်တို့ position လို့ပဲတစ်ချက်ပေးထားမယ်အဲ့ဒီဒေတာကိုကျွန်တော် hairy fragment တွေကိုတွဲထည့်ပေးလိုက်မယ်ဒီတော့ကျွန်တော်ဘာလုပ်မလဲ frag frag dot sct sub argument ဆိုပြီးတော့ bundle ကိုလမ်းပို့ sorry ဒေတာကိုလမ်းပို့လိုက်တယ်ကဲအဲ့ဒီဒေတာကိုလမ်းပို့ပြီးတော့ကျွန်တော်တို့နံပါတ်1လောက်ရမယ်အလောက်ကဒီမှာရှိတယ်ကျွန်တော်တို့ main ထဲမှာပေါ် page အောက်မှာရှိတယ်ဒီ text view ကို instantiate လုပ်ရမယ်ပမာလဲ fragment ကို inflate လုပ်တဲ့အချိန်မှာ instantiate လို့တော့မဟုတ် object တိဆောင်မယ် number 1က text view ဒီဒီ view လို့ပဲနာမည်ပေးလိုက်မယ်သူ text view ဖြစ်ကြအောင်ကျွန်တော် import လုပ်ပေးမယ် text view class ကိုပြီးတော့ကျွန်တော်ဒီမှာလာပြီးတော့တခါ reference လုပ်မယ် initialize လုပ်မယ်အဲ့တော့ return ကိုကျွန်တော်တစ်ချက် call off ထားမယ် off ထားပြီး view view လို့ပေးထားလိုက်မယ်အမေဆွေတို့တီးပြီးကျွန်တော်လည်းမြန်လို့ဖြစ်နေတယ်မြဲတကယ်တော့မေဆွေတို့မရလို့ပါရရင်လွယ်လွယ်လေးပဲ
ဲ့တော့ဘာလုပ်မလဲဆိုတော့ဒီမှာကျွန်တော် Java tag view d view x equal to tag view ဆိုပြီးတော့ custom ဖမ်းမယ် file view by id လို့မရဘူး v. တော့သူ့ရဲ့ layout inflator မှာ r id. ဆိုပြီးတော့ဘာလုပ်ပေးမလဲဆိုတော့ d v r e w t v view တစ်ချက်ပေးထားလိုက်ရပြီ ATV view မှာကျွန်တော် set ထည့်မယ် dview.set text ထည့်မယ် text ဆိုတော့ဘာကိုထည့်မှာလဲဆိုတော့ the current alpha gme fragment x ဆိုပြီးတော့ fragment number ကိုကျွန်တော်ထည့်မယ် number ဘယ်ရရမလဲဆိုတော့ plus sign ခံပြီးတော့ကျွန်တော်တို့ရဲ့ position ရရမယ် position ကဘယ်ရရမလဲမိတ်ဆွေတို့တစ်ခါကြည့်မယ် fragment ကိုတစ်ခါ instant call တိုင်းမှာပို့ position ကျွန်တော်လှမ်းပေးနေဗားနဲ့လှမ်းပေးလဲ argument နဲ့လှမ်းပေးတယ် set argument ဆိုတော့ကျွန်တော်က get argu ment get argument dot sorry pandaya yu ma so get ya ba set argument so get argument dot get in so ya get argum get argument dot get in so bi lo chan ko hlan po de integer o hlan yu me ba ya hlan po da le me su lo po ma myin ga ya bi ya ni set argument ne data o hlan po de post string to khu the da de အဲ့ integer ကိုတော့ယူလို့ရတယ်ကျွန်တော် key ပေးရမယ် POR sign DI1 position ဒါပေမဲ့ဒီနေရာတော့တိတ်မကောင်းဘူးဘာကြောင့်မကောင်းလဲဆိုတော့တခါလေး position မှာတန်ဖိုးမရှိတဲ့ခါကျရင် application crash ဖြစ်တတ်တယ်ဒါကြောင့်မလို့ကျွန်တော်ကဘာလို့လဲ error handling ကိုတခါလေးလုပ်တင်နေထားလိုက်တော့အခုတော့ပြဿနာမရှိဘူးကဲအဲ့တော့ဒီကောင်ကျွန်တော်တို့ဒီကနေလှမ်းခေါ်မှာ fragment position ပြောင်းလာနေ position ရလာမယ်အဲ့ဒီ position ရလာတယ်ကျွန်တော်က my fragment fragmentfig fresh ဆိုပြီးတော့ကျွန်တော်က my fragment docker instance ဆိုပြီးတော့တခါတယ် position ကိုလှမ်းပေးလိုက်မယ်အဲ့တော့ fragment တစ်ခုပြောင်းလာတဲ့ position ကိုလှမ်းပေးမယ်အဲ့ဒီ position ကဒီကိုရောက်လာမယ်အဲ့ဒီ position အတိုင်းကျွန်တော်တို့ set tag view ကို set tags လုပ်မယ်ပြီးတော့ကျွန်တော်တို့က layout inflate လုပ်ပေးမယ် layout တစ်ခုပေါ့ရပြီရတော့ကျွန်တော်ဘာကို return ပေးုံနေမယ်လဲ frag ကို return ပေးုံနေပေါ့ fig frag โอเคကျွန်တော်တို့တစ်ခုလုပ်ဆရာကြံနေတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ဟဲ့ဒီမှာလာပြီးတော့string file ဒါကကျွန်တော်တို့ဘာအတွက်ပဲလုပ်နေလဲဆိုတော့ view pager ဖြစ်တဲ့ awk အပိုင်းအတွက်ပဲလုပ်နေအပေါ်ပိုင်းအတွက်ကျွန်တော်က string လေးတည်ဆောက်အောင်မယ်အဲ့အတွက်ကြောင့် value တွားမယ် string file ကိုတစ်ချက်တွားမယ်ဆိုတော့ string တစ်ခါတည်ဆောက်ပြီးွားပြီဒါပေမဲ့ပြန်ဖြတ်လိုက်မယ် message ကိုပါတည်အောင်လို့တည်ဆောက်ပေးတာ SCRG string array တည်ဆောက်မယ် name ကို tab names လို့ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာပိတ်ထားလိုက်မယ် item တုံးခုထည့်ရမယ် id and item name ကိုကြတော့ကျွန်တော်ကtb tab 1လို့ပေးလိုက်မယ်အဲ့လိုပဲ tab 1 tab 2 tab 3ပေါ့ tab 3ခုထားမယ် name song sam song sam ကဲအဲ့တော့ဒီ tab 3ခုကိုကျွန်တော်ယူမယ်ဘယ်ကနေယူမလဲဆိုတော့ harry page data ကနေတစ်ချက်ယူမယ်အဲ့တော့ဘယ်လိုပေးလို့နေမလဲ string ဆိုပြီးတော့ကျွန်တော်က string ရဲ့ array တစ်ခုဖြစ်တဲ့ tabs array ကိုတည်ဆောက်မယ် tab array ဒီမှာ index line မလုပ်သေးဘူးဒီရောက်မှာကျွန်တော်တို့က tb tab sorry ဒီမှာ constructor မှာတစ်ချက် tbs tag x equal to ဆိုပြီးတော့ get resource dot get string array r dot array dot ဆိုပြီးတော့ကျွန်တော်တို့ရဲ့ tab name ကိုတစ်ချက်ယူပြီးလား tab name ကိုပေးတော့ s bar ထည့်နေခုကြောင့် s မပါတော့ဘူး s bar လာမပါဘူးလား tab name အားလုံး c တစ်ချက်နှိပ်လိုက်ရင် tab name မှာ s bar s bar တွေ့ရမယ်အဲ့တော့ကျွန်တော်ဒီမှာ tab name မှာဗာပေးဘူးလို့လဲဆိုတော့ r dot array dot tab tag names name tab name လို့ပေးထားလိုက်ကော့ပြီးတော့ကျွန်တော်တို့ကဟာမှာ position ကို return ပေးရတယ်ဘာကို return ပေးမလဲဆိုတော့တဘာကို return ပေးမလဲဆိုတော့ tb tab tab return fragment fragment ကို return ပေးတယ်ပေးပြီးတော့ကျွန်တော်တို့က sorry ဆိုတော့တစ်ချက်ကြည့်ရမယ်ဘာမှားနေလဲဘာမှမပါဘူးကျွန်တော်မေ့နေတာဒီမှာ account ကကျွန်တော်ကtab တုံးခုရှိမှာမဟုတ်လို့ account တုံးခုထားလိုက် tab ကို return ပေးရ position အဲ့တော့အဲ့ကျွန်တော်ဗမာလေးလေးစဉ်းစားလိုက်အောင်လို့ခဲ့ဘာမှမမအောင်ကျွန်တော်စဉ်းစားအောင်တော့ကျွန်တော်ဒီကောင်ကိုထည့်တော့ကြတော့ page strip tab မှာထည့်ရမယ် page strip tab ဆိုပြီးတော့ကျွန်တော် page strip tab လို့နာမည်ခေါ်ရမယ်တကယ်တော့ sliding tab strip ကိုမှာထည့်ရမယ်အဲ့တော့ sliding tab strip မှာထည့်လို့တော့ကျွန်တော်က get page page title ဆိုမှတ်တပ်ကိုခေါ်ပြီးထည့်ရမှာလေနော်အဲ့တော့ဒီမှာ return ပေးတဲ့ super dot page title ကို return ပေးထားတယ်တကယ်တော့ကျွန်တော်က head tab ရဲ့ position ကို return ပေးချင်တာရောက်နေတဲ့ position မှာ move ပြီးတော့ tab ရဲ့စာတာကိုပြောင်းမှာပေါ့နော်အဲ့ tab စာတာကိုပြောင်းမယ်ခုလောဆယ်ကျွန်တော် save all တစ်ချက်နဲ့ bin run လုပ်ခြင်းကျွန်တော်ကအလုပ်ဖြစ်အောင်မဟုတ်သေးဘူးမိတ်ဆွေဒီမှာအလုပ်ဖြစ်နေတဲ့တခုကိုတွေ့ရလို့တန်တရားဝင်နေမျိုးကျွန်တော်ကအလုပ်ဖြစ်နေတဲ့ဟာယူပြရနေထင်နေလိမ့်မယ်အဲ့လိုမဟုတ်ပါဘူးဒါကျွန်တော်မြင်တာအောင်လို့တစ်ချက်ပြပေးတာခဏဆောင် grade ရဲ့ bin လောက်နေတယ်ရရလိုက်မယ် gradius တိဆောင်နေတော့မှာ okay py ကျွန်တော် okay တစ်ချက်နှိပ်လိုက်မယ် okay တစ်ချက်နှိပ်ရင်ကျွန်တော် application ကဘယ်လိုပုံစံပေါက်လာမလဲမိတ်ဆွေတို့တစ်ချက်ကြည့်ကြည့်လိုက်ဘာမှမပါသေးတဲ့ပုံစံပေါက်လိမ့်မယ်ကျွန်တော်ပြောချင်တာ
တကယ်မအောင်လေးဘူးလို့ဘာမှမလုပ်ရသေးဘူးအဲ့တော့တခုပြမယ်နောက်ပြီးကျွန်တော်ဘာလုပ်ရမလဲဆိုတော့အခုကျွန်တော်က tab ကိုလည်းပြီးပြီးသွားပြီပြီးတော့ page ကိုလည်းဟို get instant တစ်ချက်ပြောင်းပြီးသွားပြီ instant သုံးပြီးပြောင်းပြီးသွားပြီဆိုတော့ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ head drawer မှာ page မှာ setting add လုပ်လို့ရပြီအဲ့တော့ page ရဲ့ page.set.data ကိုကျွန်တော်က view page ကို add လုပ်ထားတဲ့အကောင်တစ်ချက်သွားမယ်sorry fragment page ကို add လုပ်ထားတဲ့အကောင်တစ်ချက်သွားမယ် fragment page ကို add လုပ်ထားတဲ့အကောင်ကအဲ့ဒီ my page adapter ဆိုတဲ့ class အဲ့တော့ a class ကိုခေါ်ပေးလိုက် new my page adapter my page adapter ဒါမှမဟုတ် my page adapter class ကိုခေါ်ရင်ကျွန်တော်ဘာလှမ်းပို့ရမလဲ constructor တစ်ခုလှမ်းပို့ရမယ် constructor နာမည်က align ဝါအဲ့မှာ constructor နာမည်ကဒီ constructor ဝါအဲ့ constructor မှာကျွန်တော်ဘာလို့လဲ fm ဆိုတဲ့ fragment manager လို့ရတာမှာတည်ထားရမယ်ကျွန်တော်က get supportive fragment manager ကိုချက်ပို့ပေးရမယ် okay page ကို set up လုပ်ပြီးတော့ကျွန်တော်က tab.cdsf view page ဆိုပြီးတော့ပါဝပေးကြအောင်လေကျွန်တော်တို့ပေးကြအောင် tab ကိုဆက်ရလုပ်ပြီးလာရမယ်အဲ့တော့ကျွန်တော်အရင်တော့ဆိုရင် method 3ခု3ခုရှိတယ်ဟို override လုပ်ရတဲ့ method တွေအခုတော့လုပ်ဆရာမလို့ပေးကြာနေပြီးတော့ tab ကနေ view ပေးကြအောင်ဆက်ရလုပ်ပေးကြာနေပြီးတော့ပေးကြာတော့ပေးကြာအတိုင်းပဲဆက်ရလုပ်ပြီးလာရင်အားလုံးပြီးသွားပြီနော်အဲ့တော့ပြီးရင်တော့တစ်ချက်လုပ်မယ်ခဏဘေးလုံးနေတော့မှရရမလားဆိုပြန်ပြန်ပြီးရဆို yes ဆရာမလို့ဒါဝေကို generation တစ်ချက် run လိုက်ပြီဒီမှာတစ်ချက်ကြည့်ကြည့်လိုက်unfortunately close ဆိုကျွန်တော်တို့တခုခုမှားသွားပြီ။ဘာမှားလဲဆိုတော့တစ်ချက်တော့ကြည့်မယ်။ကြည့်မယ်ဆိုတော့ကျွန်တော်တစ်ခေါက်တစ်ခေါက် run ကြည့်ရမယ်။ရပြီ။အရာတော့ကျွန်တော်ဒီမှာတစ်ချက်လာကြည့်လိုက်မယ်။ဘာမှားလဲဆိုတော့အတိတ်က main ရဲ့ 91 မှာမှားရလို့ပြောတယ်။ tab.subtext မှာတစ်ချက်မှားတာ။အဲ့တော့ကျွန်တော်က get argument.get ink ဆိုပြီးတော့သူ argument နေရာမှာ get ink ဆိုပြီးတော့ position ကိုလှမ်းယူထားတယ်။အဲ့ position ကို position မနောမနီ fred.set argument get argument.get position text view က free.find view by id tv view ရဲ့အချက်ကြည့်လိုက်မယ်အဲကြောင့်အကောင်ကြောင့်မှားလာလို့ပေးချာအောက်မှာဒီ text view ပဲ tv view မဟုတ်ကျွန်တော် id မှားခဲ့တာ id ကိုဒီမှာလာပြန်ပြောင်းပေးလိုက်မယ်save ပြီးတော့ bn run တစ်ချက်ပြန်လုပ်မယ်ခဏလေးစောင့်ဒါဝေကိုကျွန်တော် run ပြီ run ပြီးတော့ဒီခေါက်အမှားပါလာကြည့်မယ်အမှားပါရင်ပြင်ရမယ် okay အားလုံး okay ဝိုင်းမယ်ဆိုရင်မြင်တဲ့အတိုင်းပဲ fragment 1 2 3စသဖြင့်ပြောင်းနေလိမ့်မယ် position ရရတော့ဒီနာမည်က fragment 1 fragment 0 fragment 1 fragment 2ပေါ်က tag ကိုနေလဲအောက်က fragment ပြောင်းမယ်မယ်ဆိုလို့ကြည့်လိုက်ရင်သူ့ရဲ့အနောက်မှာလာပြီးတော့ repeat effect လေးပါလေဟုတ်ပြီနော်တော့နောက်အနောက်တင်ခဲ့တာမှာ background လေးပါတော့ပြောင်းမယ်ဒီမှာလဲ repeat effect ရှိတယ်အဲ့လိုပဲဒီမှာလဲ repeat effect ရှိတာမယ်ဆိုလို့တွေ့ရလိမ့်မယ်ကဲကျေးဇူးများတယ်ပါတယ် wifi ကိုလာပါထားခါလေးမိတ်ဆွေဒီတင်ကန်းသားကိုနားမလဲဆိုတာလည်းဖြစ်နိုင်တယ်နားမလဲဆိုရင်ဘာကြောင့်လဲဆိုတော့မိတ်ဆွေအရင် fragment တင်ကန်းသားတွေကိုကောင်းကောင်းနားမလဲထားလို့ကျေးဇူးများတယ်ပါတယ်